အားလုံးပဲမင်္ဂလာပါအငြင်းမြတ် education မှာနေ့တင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်းလေးရဲ့ lesson 12ပဲဖြစ်ပါတယ်ဆိုတော့ပုဒ်စာနံပါတ်1ရဲ့စာမြင်စွဲကိုဆက်လက်လေ့လာလိုက်ရအောင်ပါနံပါတ်စာမြင်စွဲမှာဆိုရင် 9a square minus 25a square plus 10ab minus b square လို့ပေးထားပါတယ်ရှေ့ကိန်းဒီတီးတန့်ရက်တည်မှုပါနောက်ကိန်းသုံးလုံးကိုကြည့်တဲ့အခါမှာကိန်းတွဲဖြစ်နေပါတယ်နှစ်ထပ်ကိန်းဖြန့်ထားခြင်းပဲဖြစ်ပါတယ်ထို့ကြောင့်ဆရာတို့ minus ကိုပုံထုတ်ပါမယ်25a square ပါ minus ပုံထုတ်ရင် minus 10ab ပါ plus b square ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ရှေ့ကိန်းဒီ 9a square ပါလက္ခဏာက minus ပါ 25a square ကိုနှစ်ထပ်ကိန်းပြောင်းပါမယ် 5a the whole square ပါလက္ခဏာက minus ပါအလယ်ကိန်းဒီရှေ့နောက်မြောက်ခြင်းရဲ့နှစ်ဆပါထို့ကြောင့်နှစ်ဆမို့နှစ်နဲ့မြောက်ပါတယ်ရှေ့ကိန်းဒီ 5a ပါ 10a ပြန်ရခြင်းပါတယ်ဒါဆိုရင်နောက်ကိန်းဒီb ပဲဖြစ်ပါတယ်လက္ခဏာက plus ပါနောက်ကိန်းနှစ်ထပ်ဒီ b square ပါဆက်လက်ဖြည့်ရှင်းပါမယ်ရှေ့ကိန်းကိုဆရာတို့နှစ်ထပ်ကိန်းပြောင်းပါမယ်နှစ်ထပ်ကိန်းပြောင်းရင် 3a the whole square ပါလက္ခဏာက minus ပါရှေ့ကိန်းနှစ်ထပ်ရှေ့နောက်မြောက်ခြင်းရဲ့နှစ်ဆနောက်ကိန်းနှစ်ထပ်ဖြစ်သွားသည့်အတွက် perfect square ပြောင်းပါမယ်ရှေ့ကိန်းဒီ 5a ပါဒုတိယလက္ခဏာဒီ minus ပါနောက်ကိန်းဒီ b ပါthe whole square ပဲဖြစ်ပါတယ်နှစ်ထပ်ကိန်းနှလုံးခြားနာခြင်းဆိုရင်အပေါင်းတစ်ကွင်းနှုတ်တစ်ကွင်းပါအပေါင်းတစ်ကွင်းရေးပါမယ်ရှေ့ကိန်းဒီ 3a ပါ plus 5a minus b ပဲဖြစ်ပါတယ်အနှုတ်တစ်ကွင်းရေးပါမယ်ရှေ့ကိန်းဒီ 3a ပါ minus ရဲ့နောက်မှာကိန်းနှလုံးပါတီအတွက်ကိန်းနှလုံးလုံးကို minus နဲ့မြောက်ပါမယ် minus 5a ပါ plus b ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရွှေလန်းချမ်းမြေ့ကြပါစေဗျာ